ไอ้ไม่เอาเนี่ยจ้าบ้องนี่ဆိုတော့ချက်လေးကျွန်တော်ဆွေးပြကြပါမယ်ဒီချက်ကျွန်တော်ငယ်လေးကတည်းကကျွန်တော်အရင်ကြိုက်ခဲ့တဲ့အချင်းလေးပါဒီချင်းကိုကျွန်တော်တို့အန်ပလတ်စတိုင်လေးနဲ့ကျွန်တော်ဆွေးပြပါမယ် ¿Qué es lo que me ha dado?